ခုဆက်ပြီးတော့ထူးခြားဆန်းများသတင်းများအစီအစဉ်ကိုတင်ဆက်ပေးပါဦးမယ်ရှင်။နောက်ဆုံးပေါ်ဖက်ရှင်တွေဆူဝဲတဲ့နယူးယောက်မြို့ကဖက်ရှင်ရှောက်လန်း catwalk ပေါ်မှာတိတိကျကျတကယ်ကိုအင်္ဂလိပ်လို cat ဆိုတဲ့ကြောင်းတွေကိုတွေ့ရမှာပါ။ကြောင်းဖက်ရှင်ရှိုးဖြစ်ပါတယ်။ပရတိန်နိုင်ငံမှာတော့လူ၂ယောက်ကကဘာစစ်အတွင်းက Spitfire တိုက်လေယာဉ်တွေကိုပြင်းပြီးတော့နိုင်ငံပေါင်း30မိုင်ပေါင်း 28,000 ကိုပြန်တမ်းဖို့လုပ်နေပါတယ်။ဒီလိုကဘာဒေတာအနက်ကအထူးထူးခြားခြားသတင်းတွေကိုမှခင်ဖြစ်တွေ့နဲ့ကိုငင်းချန်းတို့ကပြောပြထားပါတယ်ရှင်။အမေရိကန်ပြည်ထောင်စုနယူးယောက်မြို့ကဟိုတယ်တစ်ခုမှာကျောင်းဖက်ရှင်ရှိုးတစ်ခုကျင်းပခဲ့ပါတယ်။ catwalk လို့ခေါ်တဲ့မော်ဒယ်လမ်းလျှောက်တာကိုကျောင်းတွေကိုပူးဝေးပြီးလျှောက်ခဲ့ကြတာပါ။ကျောင်းကလေးတွေကိုကဲတင်မွေးစားကြဖို့အများသိစေမဲ့အစီအစဉ်တစ်ခုအဖြစ်နဲ့ပြုလုပ်ခဲ့တာဖြစ်ပြီးကျောင်းကလေး10ကောင်လောက်ကိုပုံစံအမျိုးမျိုးဝတ်ဆင်ပြီးမော်ဒယ်လျှောက်ပြခဲ့ကြတာပါ။ပါဝင်တဲ့ကျောင်းကလေးတွေဟာ Ireland, Spain, UK နဲ့အမေရိကန်နိုင်ငံတွေကဖြစ်ပါတယ်။ဒီပွဲကရတဲ့အကျိုးမြတ်အားလုံးကိုတော့လမ်းဘေးခွေးနဲ့ကြောင်တွေကိုမွေးစားဖို့ကူညီပေးနေတဲ့နယူးယောက်မြို့တော်ဝင်တရိษံစောင့်ရှောက်ရေးမဟာမိတ်အဖွဲ့ကိုပေးလှူသွားမှာပါ။မွေးစားဖို့ကကြောင်တွေကိုစောင့်ရှောက်ဖို့တခုတည်းသောနိဒန်းဖြစ်တဲ့စူရာကိုသိစေချင်တဲ့အတွက်ဒီပွဲကိုပြုလုပ်ရတာဖြစ်တယ်လို့စီစဉ်သူတဦးကပြောပါတယ်။ဒီပွဲကျင်းပပြုလုပ်တဲ့ Algonquin Hotel ဟာကြောင်ကလေးတွေကိုမွေးစားတဲ့ဟိုတယ်တစ်ခုလည်းဖြစ်ပါတယ်။1930ပြည့်နှစ်တွေလောက်ကတည်းကဟိုတယ်မန်နေဂျာ Frank Keys ကလမ်းဘေးကြောင်လေးတစ်ကောင်ကိုမွေးစားရကနေစခဲ့တာပါရှင်။ဗြိတိန်နိုင်ငံကလေတရဲနှစ်ယောက်ဟာဒုတိယကမ္ဘာစစ်ကနာမည်ကြီး Spitfire လေးနှစ်စင်းနဲ့ကမ္ဘာပတ်ဖို့ကြံနေပါတယ်။ငွေရောင် Spitfire လေးနှစ်စင်းကိုပြန်လည်ပြုပြင်ထားတာဖြစ်ပြီးတော့ Steve Brooke နဲ့ Matt Jones တို့လေတရဲနှုံးဦးဟာအင်္ဂလန်တောင်ပိုင်း West Sussex ကနေစတင်ပြန်တမ်းမှာပါ။အင်ဂျင်တစ်လုံးတက်ငွေရောင် Spitfire တိုက်လေယာဉ်တွေကိုဒုတိယကမ္ဘာစစ်အတွင်းမဟာမိတ်တပ်ဖွဲ့တွေကအုံပြုတ်ခဲ့တာပါအရှိကြဆုံးခီးစဉ်လို့နာမည်ပေးထားတဲ့ဒီကြိုးပမ်းမှုမှာလေတရဲတွေဟာကဘာတပတ်ပတ်ဖို့အတွက်မိုင်ပေါင်း 28,000 လောက်ပြန်တန်းကြရမှာဖြစ်ပြီးလေးလကျော်လောက်ကြာမယ်လို့ခန့်မှန်းထားပါတယ်သူတို့ရဲ့ခီးစဉ်ကိုဒုတိယကမ္ဘာစစ်အတွင်းကဒီလေရင်ကိုမြင်ဘူးခဲ့ကြတဲ့နိုင်ငံပေါင်း30လောက်ကိုဖျက်ပြီးပြန်တန်းဖို့စီစဉ်ထားပါတယ်လို့လေတရဲတဦးဖြစ်တဲ့ Jones ကပြောပါတယ်မြန်မာနိုင်ငံမှာလည်းဒုတိယကမ္ဘာစစ်အတွင်းက Spitfire လေယာဉ်အသစ်ဆက်ဆက်အစင်း140လောက်မင်္ဂလာတုံလေရင်ကွင်းနားမှာတစ်တာကြီးတွေနဲ့ထည့်ပြီးမြုံနှံထားတယ်လို့ယုံကြည်တဲ့ဗြိတိန်နိုင်ငံသားတယောက်က2012-2013လောက်တုန်းကလာရောက်တူးဖော်ရှာဖွေခဲ့ဘူးပဲလေမတွေ့ခဲ့ကြပါဘူးခင်ဗျာ။ကီချင်းနိုင်ငံကာရိုမျိုးကအမျိုးသမီးတဦးဟာဒီပေါ်မှာစပိန်နည်းနဲ့စီးပွားရေးလုပ်ငန်းတစ်ခုကိုစတင်လိုက်ပါတယ်။မပ်အမတ်ဟာဒီပေါ်မှာစပိန်နည်းနိုင်မဲ့ပစ္စည်းတွေကိုအီတလီနိုင်ငံကဝယ်ယူပြီးသူကိုယ်တိုင်စပိန်တွေကိုရေပေါ်မှာပေါ်စေမဲ့ပစ္စည်းတွေတက်ဆင်ခဲ့တာပါ။နောက်ပြီးတော့ဒီဘေးကင်းလုံခြုံဖို့အတွက်ကိုလည်းရေပေါ်မှာပေါ်စေဖို့အစိတ်ပိုင်းတွေကိုတေချာစစ်ဆေးရတာဖြစ်ပြီးနိုင်မြေချဲကရေလိုက်မထန်တဲ့နေရာကိုလည်းရွေးရပါတယ်။နိုင်စပိန်လို့နာမည်ပေးထားပြီးအာမက်ဟာတခြားလူတွေလိုအစားတောင်ရောင်းချတဲ့အလုပ်ကိုမလုပ်ချင်တဲ့လှလှရှာရှာလုပ်ရတဲ့ဒီရေပေါ်စပိန်နေတဲ့လုပ်ငန်းကိုရွေးချယ်ခဲ့တာဖြစ်ပါတယ်။ရေပေါ်စပိန်နေကကတော့နိုင်ရွက်အတွက်အီဂျစ်ပေါင်100အမေရိကန်ဒေါ်လာနဲ့ဆိုရင်တော့6ဒေါ်လာကျော်ပေးရပါတယ်ရှင်။